ပရိသတ်များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးဟာနေ့စဉ်နဲ့များထူးထူးခြားခြားသတင်းကြောင်းရများကိုတင်ဆက်ပေးနေတာမလို့ channel လေးကို ချရတဲ့မိသားစုတွေပရိသတ်တွေကိုနှုတ်ဆက်ထွက်ခွာသွားတာကြားပြီးဖြစ်ပေမယ့်ယနေ့တိုင်းမိသားစုတွေပရိသတ်တွေမင်းမြတဲ့သူတယောက်ရှိပါတယ်သူကတော့နိုင်ငံကျော်တရုတ်ဆောင်နေတိုးရဲ့ညီဖြစ်သူမင်းသွေးပဲဖြစ်ပါတယ်အမည်ပြောပြောရှင်ရှင်နေတတ်ပြီးပရိသတ်တွေအတွက်လည်းကောင်းဆုံးသောညီပညာတွေကိုချပြခြင်းသူတယောက်ကတော့မင်းသွေးပဲဖြစ်ပါတယ်ဒါကြောင့်လည်းအသက်ငယ်ငယ်နဲ့ဆုံးမသွားတာကြောင့်ယနေ
ပြည်သူတွေကိုလည်းကောင်းဆုံးဖန်တီးတတ်သူတယောက်ဖြစ်ပါတယ်။နိုင်ငံကျော်အစိုးရတယောက်ဖြစ်တဲ့ဖော့ကားနယ်လဲတငယ်ချင်းဖြစ်တဲ့မင်းသွေးဟာကွယ်လွန်သွားပြီဖြစ်ပေမဲ့သူ့ရဲ့နှုတ်ပညာတွေဟာခုချိန်ထိကျယ်ရင်းနေခဲ့တော့မဲဖြစ်ပါတယ်။အခုတစ်ခါမှဆိုရင်လေမင်းသွေးနဲ့ဖော့ကားတွဲဆိုထားတဲ့တဲ့ချင်းလေးဟာပြည်သူတွေစီကိုထွက်ပေါ်လာခဲ့ပါပြီ။ တရုတ်ဆောင်မင်းသွေးမကွယ်လွန်ခင်တိဆိုခဲ့တဲ့တဲ့ချင်းလေးကိုပြည်သူတွေနဲ့ခန်းစားနားဆင်အားပေးဖို့တရုတ်ဆောင်နေတို့ကတောင်းဆိုလာခဲ့တာပဲဖြစ်ပါတယ်။စိတ်ဝင်စားပွဲသတင်းအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ Channel လေးကို Subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။